ကဲအားလုံးပဲမင်္ဂလာပါတူဒီကွန်မင်း YouTube channel ကနေအားလုံးကြိုဆိုလိုက်ပါဗျာကဲအားလုံးပဲဝင်လာပြီကဲအားလုံးပဲဝင်လာမြတ်နမလေးနေပြီးတော့ subscribe နဲ့ရတဲ့လူတွေကိုမိုက်အားလုံးက subscribe လေးနှိပ်ပြီးတော့မမိပါနော်ကဲအားလုံးပဲ share မြန်မာလေးနဲ့အပီဝင်ရပြီးဒါမှလည်းအများမြင်အများတွေ့အများပေါ့ပါဖြစ်ပါနော်ပြီးခဲ့တဲ့ဘက်ကတနင်္လာအင်္ဂါတောက်ကြနော်3ချိန်စတဲ့အောင်မြင်မှုရရှိရဖြစ်ပါတယ်နော်အင်္ဂါနေ့မှာဆိုရင်6ခွန်နော်တောက်ကြနေ့နောက်ဆုံးပိတ်မှာဆိုရင်ကျွန်တော်ရဲ့မိတ်ဆွေတွေအားလုံးပဲနှစ်တစ်ဆိုတဲ့ကဏ္ဍနဲ့နော်နောက်ဆုံးပိတ်အိမ်နဲ့လွယ်ရတာဖြစ်ကြပါနော်နောက်ဆုံးပိတ်အိမ်နဲ့လွယ်ရတာနော်လိုက်ပြီးထိုးတဲ့သူတွေတော့ရမယ်ဗျမထိုးရင်တော့မရဘူးနော်ဒါတစ်ခါပြောထားတာနော်လိုက်ထိုးတဲ့သူတွေရမယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်တိုင်းကိုလိုက်ပြီးတော့အစီအမံပြည့်ကြည့်ရှုနေတဲ့သူတွေနော်ကျွန်တော်တင်တဲ့ကဏ္ဍတိုင်းကိုလိုက်ပြီးထိုးတဲ့သူတွေရမယ်မထိုးရင်တော့မရဘူးဒါပေမဲ့မွေးကန်းနဲ့မွေးနေတဲ့သူတွေကတော့ပြီးခဲ့တဲ့ဘက်ကမွေးကန်းနဲ့တော့မထွက်သွားဘူးဖောင်းရက်တည်းရလည်းရှိရဲ့အတွက်ကြောင့်နော်ဒါပေမဲ့ဒီဘက်တော့တေချာလို့ဆောင်မွေးရတယ်ဒီဘက်မှာလည်းဖောင်းရက်ကတန်နေတာနေရှိရနော်အင်္ဂါနေ့ကနေစပြီးတော့တောက်ကြနေထိပေါ့နော်၄ရက်တော့ရှိပါသေးတယ်တူရီဖွေးရ၄ရက်ရှိရဲ့အနက်မှာကျွန်တော်မိတ်ဆွေအားလုံးကျွန်တော်အဆင်ပြေအောင်လှုပ်ဆောင်ပေးထားတယ်နော်မွေးကန်းနဲ့73ရက်ကနေပြီးတော့16ရက်နေ့အထိအထူးတပတ်စာမွေးကန်းက1335အခုရေအပူပါ173တင်က3335 3နော်3ဘူး1ဘူး3ဘူး5ဘူးဒါတော့မွေးကန်းပါနော်73ရက်နေ့တဏီကုံစာတက်ကတော့9331နှစ်အခွေပူပါ9091 9233132နော်9939ဘူး1ဘူး2ဘူးဒါကတော့ရှယ်မရှယ်အခွေနေတိုက်ပါနော်931နှစ်အခွေကတော့နေတိုက်ပါ16ရက်နေ့73ရက်နေ့ကပြီးတော့16ရက်နေ့အထိကိုတော့နော်အင်္ဂါနေ့ကနေပြီးတော့တောက်ကြနေ့အထိအထူးတပတ်စာမွေးကန်းကတော့1335အခွေပူပါနော်နေလိုက်ထိုးနေတဲ့သူတွေကလည်းနေလိုက်ပြီးထိုးပါမွေးကန်းထိုးနေတဲ့သူတွေကမွေးကန်းဆက်ပြီးတော့လိုက်ပါမွေးကန်းကတော့အထူးသဖြင့်ဆော့ဆော့ထွက်အောင်လုပ်ဆောင်ပေးထားပါတယ်နော်ကဲအားလုံးပဲကျွန်တော်ကြည့်ရှုအပေးနေတဲ့အကိုအမတွေအားလုံးပဲလမလေးနှိပ်ပြီးတော့ subscribe နဲ့တဲ့လူတွေကိုမတွေအောင် subscribe လေးနှိပ်ပြီးတော့ပါကဲအားလုံးပဲ like share မြေကိုညီပြီးတော့နော်ကဲအားလုံးပဲဝင်ယူမယ်နော်ကဲအားလုံးပဲလမလေးနှိပ်ပြီးတော့ subscribe နဲ့တဲ့လူတွေအားလုံးက subscribe လေးနှိပ်ပြီးတော့နော်နော်ပြီးခဲ့တဲ့ဘက်ကအင်္ဂါနေ့ကနေစဖွင့်တယ်အင်္ဂါဗုဒ္ဓဘူးကြာပြီးတောက်ကြဒီရဲ့စဖွင့်တဲ့နေ့မှာအင်္ဂါနေ့ကတော့မနက်ပိုင်းကိုမထွက်ဘူးညနေပိုင်းမှာ60ခုထွက်တယ်ဗုဒ္ဓဘူးနေ့မှာ84 40ခုပြီးထွက်တယ်နော်တောက်ကြနေ့မှာ1နှစ်ဆိုတဲ့ကဏ္ဍနဲ့နော်ပြီးခဲ့တဲ့ဘက်ကကဲဟုတ်ပြီဒီဘက်လည်းကျွန်တော်မိတ်ဆွေတွေအားလုံးပဲအောင်မြင်မှုရကြပါစေအားလုံးပဲအခုနေမှာတကြီးတော့နေပြီးပိုင်ဆိုင်ကြပါအားလုံးကိုဝင်ကြပါစို့ဆုမအောင်တောင်းနေတယ်ကျွန်တော်တို့လေးကိုဒီမှာပဲဆုံးသက်လိုက်ပါဗျာကျွန်တော်မိတ်ဆွေတွေအားလုံးပဲစင်ပြေကြပါစေအားလုံးပဲနော်တကြီးတော့နေပြီးပိုင်ဆိုင်ကြပါစေဗျာစခွင့်ကျွန်တော်လေးအားလုံးယူပြီးတာနော်